ကာဝယ်သေးတွေဟာအင်မတန်ကြိုးရှိပါတယ်ဒီ21ရာစုပေါ်20ရာစုမှာဒီကာဝယ်သေးတွေပေါ်ပေါက်လာခြင်းဒီအင်မတန်ကိုထိရောက်တဲ့ကျမရေးဆောင်ချောက်မှုတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ပါကာဝယ်သေးအနေနဲ့ဒေါ်လာရင်းလို့ရှိရင်20ဒေါ်လာရပါတယ်ဆိုတော့ကမ္ဘာကျမရေးဖွဲ့ကဒီသုတေသနလုပ်ထားတာရှိပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီကာဝယ်သေးတွေအများစုဟာအင်မတန်ကိုစိတ်ချပြီးတော့အနေလဲကင်းပါတယ်ဟုတ်ကဲ့ပါအခုကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင်ဒီမွေးစားအနေတစ်နှစ်ခွဲအထိအမျိုးသားကာဝယ်ဆေးတို့အစီအစဉ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ကကာဝယ်ဆေး17မျိုးကိုအခမ်းမဲ့ထိုးပင်းလဲရှိပါဟုတ်ကဲ့ပါဆရာအဲ့လိုပဲဒီပြင်ပပုဂ္ဂလိကဆေးကန်းနေမှာဆိုလို့ကျွန်တော်နောက်ထပ်ကာဝယ်ဆေး6မျိုးလောက်ကအဲရရှိနိုင်ပါတယ်နော်အဲ့ဒါကတော့မိမိအစီအစဉ်နဲ့မိမိထိုးအောင်ပေါ့နော်ဟုတ်ကဲ့ပါအခုလာမယ့်2020မှာဆိုလို့ရှိရင်အမျိုးသားကာဝယ်ဆေးတို့စီမံချက်ထဲမှာပြင်ပမှာရတဲ့ဒီဝင်ပြက်ဝင်ရှော့ကာဝယ်ဆေးကို February လမှာထည့်မယ်ပိန်ကောင်းကင်စာကာဝယ်ဆေးကိုအဲဒီဝင်မှာဇူလိုင်လလောက်မှာထည့်ဖို့ရှိပါတယ်ဟုတ်ကဲ့ပါဆရာလောလောဆယ်ထိုးပြနေတဲ့ကာဝယ်ဆေးတွေအကုန်လုံးကတော့အားလုံး17မျိုးပေါ့ယောဂ17မျိုးတက်ပါတော့17မျိုးဟုတ်ကဲ့ရှင်ဒီမွေးစားမှာဆိုလို့ရှိရင်ကျွန်တော်က BCG ထိုးလို့ရနေမှာထိုးမယ်ထိုးလို့မရရင်အနည်းဆုံးအချိန်မှာထိုးမယ်ပေါ့နော်ဟုတ်ကဲ့ပါရှင်ပြီးလို့ရှင်တော့ဒီအသေးရောက်ပြီးကာဝယ်ဆေးပါဟုတ်ကဲ့အသေးရောက်ပြီးကာဝယ်ဆေးလည်းလူတိုင်းထိုးထားသင့်ပါတယ်ဟုတ်ကဲ့ရှင်အဲ့တော့နောက်တစ်ခါ2လမှာဆိုလို့ရှိရင်ကျွန်တော်တို့က5မျိုးဆက်ပေါ့နော်ဟုတ်ကဲ့ပါဆရာအဲ့ဆုံးဆုံးကြညာမေးခိုင်ဒီအသေးရောက်ပြီနဲ့နောက်ဒီ HIV AIDS influenza လို့ခေါ်တဲ့ဟိုနောက်မရောဆုံမိပါတဲ့၅မျိုးရယ်ပြီးရင်ပြင်းထန်ဆုံမိကာကွယ်ဆေးရယ်နောက်ပိုလီယိုတိုက်ဆေးရယ်ပေးပါတယ်၄လမှာကျတော့အဲ့ဒါတွေပြင်ပိုလီယိုကာကွယ်ဆေးထိုးဆေးကိုပေးတယ်၆လမှာတော့ခုန၅မျိုးဆက်ကဲ PCV ရယ်ပြီးတော့ဒီဒီဥစ္စာပိုလီယိုရယ်တိုက်ပါဒါအစိုးရထဲမှာတိုက်တာပေါ့နော်ဟုတ်ကဲ့ပါရှင်ပြီးလို့ရှင်၉လမှာဆိုရင်ဝက်သက်ကြိုက်သူထိုးပေးပါတယ်ဟုတ်ကဲ့ပါနောက်ပြီးတော့ကျပန်အောင်နောက်အောင်ထိုးပေးပါတယ်တနှစ်ခွဲမှာအဲဝက်သက်ကြိုက်တို့ထပ်ထိုးပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ဒါကတော့လောလောဆယ်ကျွန်တော်တို့မြူသားကာဝယ်ဆေးတို့စီမံချက်မှာပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဂျန်နာတွေကတော့မိမိစီစဉ်တဲ့အခုတိုက်မယ်ဆိုလို့ရှင်တော့ဒီ2လ3လ4လလောက်မှာဒီဝင်းပြဲဝင်းချော့ကာဝယ်ဆေးပေါ့နော်အခုတော့ဆိုရတဲ့မှာမပါသေးဘူးအဲ့ဒါတိုက်လို့ရပါတယ်ဟုတ်ကဲ့ပါဆရာနောက်ပြီးတော့ဒီဝက်သက်ကြိုက်တို့အစားပြင်မှာဆိုတော့ဝက်သက်ပချက်ရောင်ကြိုက်တို့ပေါ့နော်တစ်မျိုးပို့တာလုပ်လို့ရတယ်နောက်ပြီးတော့အသေးရောင်အေးကာဝယ်ဆေးတို့ရေကြောက်ကာဝယ်ဆေးတို့ကတစ်နှစ်မှာစထိုးလို့ရတယ်။ဟုတ်ကဲ့ပါ။ရာသီတုပ်ကွေးကာဝယ်ဆေးဆို6လနောက်ပိုင်းမှာထိုးလို့ရတယ်ပေါ့နော်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့။ကုဆက်များအုံနောက်မီအောင်ကာဝယ်ဆေးဆိုလည်း9လနောက်ပိုင်းကစပြီးထိုးလို့ရတယ်။ဟုတ်ကဲ့ပါ။တိုင်ဖိုက်ကာဝယ်ဆေးဆိုတစ်နှစ်ထက်ကနေစထိုးလို့ရတယ်။ဟုတ်ကဲ့ပါ။ဒါတွေကတော့ပြင်ပပုဂ္ဂလိကကဏ္ဍမှာလောလောဆယ်ရတဲ့ဟာတွေပေါ့နော်။ဆိုရအနေနဲ့တော့17မျိုးကျွန်တော်တို့ထိုးပင်းနေပါတယ်။အဲ့ဒါတွေကတော့ဒီတန်တရားမှာထိုးရင်လည်းရတယ်ပေါ့နော်။ရပါတယ်။ဟုတ်ကဲ့ပါ။ဒီတန်တော့ထိုးလို့ရတယ်။နေနေမှာဆိုရင်တော့ဒီဆီယမားတွေကရွာစဉ်လိုက်လိုက်ထိုးပေးတယ်ဟုတ်ကဲ့ပါဆရာနောက်ပြီးတော့မြို့နယ်ကျန်းမာရေးဌာနတွေမှာထိုးလို့ရတယ်ဟုတ်ကဲ့ပါနောက်တစ်ခုကအခုကတင်းတရားအထက်ဆေးရုံတွေမှာပေါ့နော်60ဆေးရုံပေါင်း96ရုံမှာကျွန်တော်တို့ကာဝယ်ဆေးထိုးပေးတာတွေလုပ်နေပါတယ်ဟုတ်ကဲ့ပါကျွန်တော်တော့ပုဂ္ဂလိကကဏ္ဍအနေနဲ့တော့ဒီကာဝယ်ဆေးတွေအေးအေးလမ်းကြောင်းနဲ့ထိန်းသိမ်းထားနိုင်တဲ့ပုဂ္ဂလိကဆေးရုံတွေမှာထိုးပေးလို့ရပါတယ်ဟုတ်ကဲ့ပါဆရာနောက်မေးခွန်းတစ်ခုဖြစ်တဲ့ဒီကာဝယ်ဆေးမထိုးသင့်တဲ့အကြောင်းပေါ့နော်ဟုတ်ကဲ့ပါဆရာအဲ့ဒါလေးမေးတာတွေ့ပါဒီဘူရအဖြစ်ပြောလို့ရှိရင်ကာဝယ်ဆေးတွေဟာအင်မတန်လုံခြုံစိတ်ချရတယ်။ခိုင်မာတဲ့သုတေသနတွေရလှုပ်ထားပြီးသား။ဟုတ်ကဲ့ဆရာ။ဒီကျွန်တော်တို့အမျိုးသားကာဝယ်ဆေးတို့စီမံချက်မှာရောပြင်ပမှာရောထိုးနေတဲ့ကာဝယ်ဆေးအကုန်လုံးဒီကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့အတိအမှတ်ပြုပြီးသားကာဝယ်ဆေးတွေဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။ကာဝယ်ဆေးမထိုးရမဲ့အခြေအနေဆိုတာကအင်မတန်ကိုရှားပါတဲ့အခြေအနေပါ။တော့အဓိကအဖြစ်လို့ရှိရင်တော့ဒီဘယ်ဆေးမဆိုဖြစ်တတ်တဲ့သွေးမတည့်ခြင်းပေါ့နော်ဆေးမတည့်ခြင်းပြင်းထန်တဲ့သွေးမတည့်ခြင်းဖြစ်ထားတယ်ပေါ့။ဒီစေးရင်တခါထိုးတော့ဒီ anaphylaxis ဆိုတဲ့ပြင်းထန်တဲ့ဆီယိုစာ reaction ရှိခဲ့ဘူးရင်တော့ဒီစေးကိုမထိုးရပါဘူးဟုတ်ကဲ့ပါနောက်တစ်မျိုးကဘာလို့လဲဆိုလို့ရှိရင်တော့ဒီကုတ်ကန်အားကျနေတဲ့ယောဂပေါ့ဟုတ်ကဲ့ဒီ HIV ယောဂဖြစ်တယ်ယောဂလက္ခဏာပြနေတယ်နော်အဲဒီ CD4 ကောင်းလဲကျနေတယ်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်မထိုးရပါဘူးဟုတ်ကဲ့တချို့စေးတွေပေါ့အမတချို့ယောဂတွေပေါ့အမကြောက်ကြရောင်ယောဂဆိုရင်ကျွန်တော်က prednisolone ဆိုတဲ့ဆေးဝါးပေးထားတယ်ပေါ့နော်ဟုတ်ကဲ့ပါကုတ်ကန်ကိုကျစေတဲ့ဆေးတွေပေးထားတယ်တချို့ကင်ဆာတွေမှာကင်ဆာဆေးတွေပေးထားတယ်ဟုတ်ကဲ့ပါအဲ့ဒီခါကြာလို့ရှိရင်ထိုးလို့မရဘူးပေါ့နော်ဟုတ်ကဲ့ပါရှင်အဲ့တော့ထိုးလို့မရဘူးဒါတော့ပဲရှိပါတယ်ဟုတ်ကဲ့ပါတော့တချို့ဟိုယောဂကာဝယ်ဆေးတစ်ခုလိုက်ပေါ့နော်ဆိုတော့ဥမာအပြင်လို့ရှိရင်တော့ဂျပန်ဟိုနောက်ရောက်ဆိုရင်တော့အဲသူကလောလောဆယ် TV ကုသမှုခံနေတယ်ပေါ့ TV ကုသမှုရဲ့ active TV လို့ခေါ်တော့ပေါ့ဒီမှာဆုံးက
ုသနေတဲ့နှစ်နှစ်လောက်တည်းမှာမထိုးရဘူးအရင်ကတက်တက်တဲ့ယောဂရှိရင်မထိုးရဘူးဆိုတာရှိပါဟုတ်ကဲ့ပါကျွန်တော်အဖြစ်တော့ဆိုဥမာအဖျားပေါ့နော်ဟုတ်ကဲ့အဖျားဆိုလို့ရှိရင်တော့38ဒီဂရီစင်တီဂရိတ်ပေါ့အနည်းအားဖြင့်တရားသမ4ဒီဂရီအထက်ရှိလို့ရှိရင်တော့ရွှေဆိုင်ပြီးထိုးပါလို့ကျွန်တော်တို့ကဆရာမတွေကိုညွှန်ကြားပေးထားပါတယ်အဲ့ဒါကြီးတော့ရွှေဆိုင်ထိုးရမယ့်အချက်တွေပေါ့နော်ဟုတ်ကဲ့ပါရှင်ဒီဘီအဖြစ်မှတ်ထားဖို့ကတော့ဒီကာကွယ်ဆေးမထိုးရမယ့်အခြေအနေဆိုတာအင်မတန်နေပါတယ်ဟုတ်ကဲ့ပါရှင်အဲ့ဒါဆိုရင်ကိုယ်ကလေးလေးမှာထူးခြားတဲ့အဖြစ်အပျက်ယောဂအခြေအနေတစုံတရာရှိမယ်ဆိုရင်ကာကွယ်ဆေးမထိုးခင်မှာဆရာကြီးတွေကိုအရင်ပြောပြီးရောမှာမေးပြီးတော့မှာထိုးတင်တာပေါ့နော်ဆရာဟုတ်ပါတယ်ဟုတ်ကဲ့ပါရှင်ကျွန်တော်အနေနဲ့လည်းဒီထိုးတဲ့ဆရာဝန်ဆရာမတွေလည်း instruction တွေပေးထားပြီးသားပါနော် training တွေပေးထားပြီးသားပါနော်ဟုတ်ကဲ့ပါရှင်ကာကွယ်ဆေးနဲ့မတည့်ရင်ဆိုတာခုနလိုပြင်းထန်တဲ့ဒီကာကွယ်ဆေး reaction ပေါ့နော်ဒါကတော့ဘယ်ဆေးမဆိုဖြစ်နိုင်တော့ပေါ့ဆေးနဲ့မတည့်ဘူးဆိုရင်ကမ္ဘာ anaphylaxis လို့ခေါ်တယ်ပေါ့နော်ပြင်းထန်သော reaction အဲ့ဒါဖြစ်လို့ရှင်တော့သူကရုပ်ရဲ့အဲမူးဝေလာမယ်နော်လဲကြမယ်ပြင်သွေးချိန်တွေကြမယ်ပေါ့ဒါပေမဲ့မှတ်ထားဖို့ကဘာလဲဆိုကာကွယ်ဆေးအားလုံးမှာနော်ဒီလိုဖြစ်တဲ့နှုံးတွေတဲတန်းမှာတစ်ယောက်အောက်ပါရှိနော် 1 million မှာ 1 dose ပဲရှိပါတယ်ဆိုတော့ဒါကဖြစ်တာပေါ့နော်ရှာတော်တော်ကိုရှာပါတယ်ဒီလိုဖြစ်တဲ့လူကတော်တော်ကိုရှာဒါပေမဲ့ဒီလိုဖြစ်ရင်တော့ကျွန်တော်တို့ကကုသတတ်အောင်ကျွန်တော်ရဲ့ဆေးထိုးပေးတဲ့အခြေခံကျန်းမာရေးဝန်ထမ်းတွေပေါ့နော်အဲ midwife တွေဆိုတာဒါဘာဆရာမတွေဆိုတာသူတို့ကဒီဆေးထိုးပေးတဲ့အထက်မှာအနေဆုံးလို့ခေါ်ရမယ်ပေါ့နော်အခြေခံကြာဆုံးဝန်ထမ်းတွေပါသူတို့တော့မှကျွန်တော်တို့သင်ပေးထားပါတယ်ဟုတ်ကဲ့ပါသူတို့လည်းသင်ပေးထားတယ်နောက်ဒီကာဝေဆေးထိုးတဲ့နေရာတိုင်းမှာဒီ anaphylactic kits လို့ခေါ်တော့ AEF ဆိုတာကာဝေဆေးနဲ့ပတ်သက်လို့အဲမလိုအပ်တာတဲ့အကြောင်းအရာဖြစ်လာလို့ရှိရင်ဟုတ်ကဲ့ပါကုဘောဆေးရှိရမယ်ဆေးရလဲရှိပြီးသားသူတို့လည်းလေ့ကျင့်သင်ကြားပေးပြီးသားဟုတ်ကဲ့ပါဆေးအဲ့တော့ဒါဒီဖြစ်ဖို့ကလည်းအင်မတန်ရှားတယ်နောက်ဖြစ်လို့ရှင်လည်းစနစ်ကြကုတာကုတာပေးနိုင်မှာဟုတ်ကဲ့ပါနောက်ကျန်တာတော့အဓိကတော့ကာဝယ်ဆေးကြောင့်ဖြစ်တာတွေကဟိုထိုးတဲ့နေရာမှာနာတယ်နော်ဟုတ်ကဲ့ဆေးပြီးရင်ကာဝယ်ဆေးတချို့ကာဝယ်ဆေးတွေကတော့ယောဂပိုးကိုသေအောင်လုပ်ပြီးတော့ထိုးပေးတာဟုတ်ကဲ့ပါနောက်ယောဂပိုးရဲ့အစိတ်ပိုင်းတစ်ခုထိုးဟိုတောက်ဆင်လို့ခေါ်တော့ပါသူရဲ့အစိတ်ကိုเยอองลุบีทุบไปดาบ่โอเคครับอันนั้นမျိုးတွေမှာတော့တိတ်ပြဿနာမရှိဘူးယောဂပြုအဲပြော့အောင်လုပ်ပြီးတာဆိုလို့ရှင်တော့ယောဂပြော့စားလေးဖြစ်ပါတယ်ဟုတ်ကဲ့ဒီမှာဝက်သက်ဆိုလို့ရှင်ယောဂပြော့စားလေးဖြစ်တယ်ဟုတ်ကဲ့ဖီနည်းနည်းဖြားလာမယ်အပိန်လေးတွေနည်းနည်းထွက်မယ်စသဖြင့်ဖြစ်ပါအဲ့ဒီခံမျိုးမှာတော့ကျွန်တော်တို့ကဒီအကြိုက်ခဲပျောက်စေးပေါ့နော်ပါတော့ဖြားကြစေးပေါ့ဟုတ်ကဲ့ဆက်တမောပေးတယ်အဲ့ဒီနေရာမှာရေခဲလေးအုပ်ပေးတယ်ဒါမျိုးတွေလုပ်ပေးပါဟုတ်ကဲ့သူစဉ်ငါးမျိုးစက်ကာကွယ်စေးဆိုရင်ပို့ပြီးတော့နည်းနည်းရောင်တက်တယ်အဲ့နဲ့ဖူလေးလည်းဖြစ်တတ်တယ်အဲ့ဒီခါကျလို့ရှိရင်ကျွန်တော်တို့ကအဲ့ဒါလေးကိုလုပ်ပေးတယ်ပေါ့နော်ဆိုတာကုပ်ပေးဒီကာဝယ်ဆေးမှဒီရောဟိုမတန့်ရှင်းတာပေါ့နော်ဘာဝါဒါလည်းကျွန်တော်တို့အင်မတန်ဖြစ်ခဲ့ပါတယ်ဒါသူတို့စနစ်တကျ training ပေးထားပြီးသားပေါ့နော်သင်ကျင့်သင်ကြားပေးထားပြီးသားအဲထိုးတဲ့နေရာမှာပြည်တယ်တာတို့ဘာလို့ဖြစ်နိုင်လဲအဲ့ဒါဆိုတော့ကျွန်တော်တို့ကပိုးသတ်ဆေးပေးတာတို့ခွဲတာတို့လုပ်ရပါတယ်ဒါလည်းအင်မတန်ရှားပါတယ်နော်အဲ့တော့ဟိုရေဘေးအဖြစ်တော့ရမယ်အကျိုးကအပြစ်တဲ့အများကြီးများပါတယ်အဲအပြစ်တဲ့အများကြီးသာပါတယ်ဘာဖြစ်လဲကြာလဲဆေးထိုးပြီးတဲ့ခါတိုင်းမှာလဲဆေးမထိုးခင်မှာဒီရာဇဝင်မေးဖို့လို့နော်ဒီလိုအပ်တဲ့အချက်လက်ကလေးတွေမေးဖို့နောက်ပြီးလို့ရှိရင်ထိုးပြီးတဲ့ခါလဲခဏထိုင်ဆောင်ဖို့နော်ဒီလိုပြင်းတွေလုတ်ပြေးထားပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်တော်တို့ကလေးတွေမှာအပြစ်အများဆုံးကတော့ဒီသက်ဆူလမ်းကြောင်းပိုးဝင်ခြင်းပေါ့နော်အဲရုတ်တရက်သက်ဆူလမ်းကြောင်းပိုးဝင်ခြင်းတနည်းအားဖြင့်acute respiratory infection လို့ခေါ်တော့ပေါ့ ARI ပေါ့ဒီယောဂတွေကတော့ကျွန်တော်တို့ဒီဆေးရုံနေဆေးကန်းနေမှာအပြအများဆုံးပေါ့နော်ပြီးတော့ကြာလာအတက်အများဆုံးယောဂတွေဖြစ်ပါတယ်ဟုတ်ကဲ့ဆရာအများစုကတော့ဒီ virus ပိုးတွေကြောင့်ဖြစ်တယ်ဒီ virus ပိုးတွေနောက်တချို့ကတော့ဒီ virus ပိုးကနေပေါ့နောက်ဆက်တွဲပေါ့ bacteria ပိုးဝင်နိုင်တာပေါ့နော်ဟုတ်ကဲ့ဆရာအဲ့တော့ဒီယောဂတွေကာကွယ်ဖို့ကတော့တော်တော်လေးတော့ခက်တော့ခက်ပါဟုတ်ကဲ့အများတန်းဒီအရင် H1N1 လို့ပါလို့လဲပြောပြသားပါတော့တုတ်ခွေးဖြစ်လို့ရှင်လူစုတွေဝေးရှိတဲ့နေရာမှာသွားနေအာဟာရပြည့်ဝအောင်နေဟုတ်ကဲ့ရှင်ဒါပြီးယောဂဖြစ်တဲ့လူကနှာခေါင်းကိုသုံးဟုတ်ကဲ့ဟောကလက်သေးချာဆေးဖို့ပေါ့နော်ဒီရေဝူရကာကွယ်မှုတွေရှိပါအဲတိတိကျကျကာကွယ်မှုဆိုတော့မှာတုတ်ခွေးယောဂဆိုလဲတုတ်ခွေးကာဝစီနှစ်တိုင်းထိုးထားနိုင်ရောအကောင်းဆုံးပေါ့နော်ဟုတ်ကဲ့ဆရာရှင်ဒီ6လအထက်ကလေးတွေမှာ6လနဲ့9နှစ်ကလေးတွေဟာတုတ်ခွေးရာသီတုတ်ခွေးကာဝစီပေါ့ဒါကိုထိုးဖို့အတွက်လဲဟိုအရေးကြီးတဲ့အုပ်စုပေါ့နော်ဟုတ်ထိုးတဲ့အုပ်စုထဲမှာဒါပါပါတယ်ဟုတ်ကဲ့ရှင်အမေလောလောဆယ်တော့ဒီကျွန်တော်တို့ကဒါကိုအဲအစိုးရထုတ်ပေးတဲ့
ဒီအမျိုးသားကာဝေးဈေးတို့စီမံချက်မှာတော့မထည့်ပေးနိုင်သေးဘူးပေါ့နော်ဟုတ်ကဲ့ပါရှင်နောက်ဒီခုနကကျွန်တော်ပြောခဲ့တဲ့တဲ့ကဒီ၅မျိုးသားကာဝေးဈေး၅မျိုးကစားကာဝေးဈေးတွေမှာပါတဲ့ HMDR ဈေးပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီ component ဆိုလို့ရှိရင်လည်းပြင်းထန်ဆုပ်ယူမှုယောဂါကိုကာဝေးဆုပ်ယူမှုအုံနောက်မေးအောင်ကာဝေးပေးတယ်ပေါ့ဟုတ်ကဲ့ပါရှင်ကျွန်တော်2016ခုနှစ်မှာထည့်ပေးနိုင်တဲ့ပြင်းထန်ဆုပ်ယူမှုယောဂါကာဝေးဈေးဒါဆိုလို့ရှိရင်လည်းဒီသက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေကိုကာဝယ်ပြေးတယ်ပေါ့နော်ဟုတ်ကဲ့ပါရှင်အဲ့လိုပဲပိုလီယိုကလည်းတစ်စိတ်တစ်ပိုင်းကာဝယ်တာပဲဟုတ်ကဲ့နောက်ကိုလာနဲ့တစ်နှစ်ခွဲမှထိုးပြေးတယ်ဝက်သက်ခြိုက်တူးပေါ့နော်အဲ့ဒီမှာဝက်သက်ယောဂကာဝယ်သေးထိုးထားရင်လည်းဒီဆုပ်ဝေးမှုယောဂတွေကိုအတော်အသင့်ကာဝယ်ပါတယ်ဟုတ်ကဲ့ပါရှင်ကွန်မြူနာဗိုင်းရပ်စ်ကတော့ခုနပြောတဲ့ဒီကာဝယ်မှုနီးစနစ်တွေပေါ့နော်လက်သေးချဆေးတာတို့နောက်ပြီးတော့ကြာလို့ရှိရင်ဒီလူများတဲ့နေရာမတော်တာတို့နှာခေါင်းစည်းသုံးတာတို့စားတဲ့ကာကွယ်မှုတွေပေါ့နော်ကလေးကိုမျှတာတဲ့အာဟာရကျွေးမွေးခြင်းပေါ့နော်ဒါတွေလည်းမိခင်တို့တိုက်ကျွေးခြင်းပေါ့ဒါတွေရတယ်ကာကွယ်ပေးပါဟုတ်ကဲ့ပါဆရာဝင်းပြဲဝင်းလျှောယောဂအတွက်ကတော့ဒုတိယအများဆုံးကာကွယ်မှုကုသယောဂပေါ့နော်ဒါကတော့ဝင်းပြဲဝင်းလျှောယောဂပါဝင်းပြဲဝင်းလျှောယောဂအတွက်ကတော့ကျွန်တော်တို့ကအားလုံးလည်းသိပြီးသားဖြစ်မှာနော်တန်လေးတန်ပေါ့နော်ရေတန်အစာတန်လက်တန်အင်နာတန်ပေါ့နော်ဒီတန်လေးတန်ကအဓိကလောက်ရပါတယ်နော်ရေတန်ဆိုတာတော့ကျိုးချက်ပြီးသားရေတောက်မယ်သူမဟုတ်ရေတန်းတောက်မယ်ပေါ့နော်ဟုတ်ကဲ့ပါရှင်အစာတန်းအစာတောက်တွေကိုပူပူနွေးနွေးချက်ပြီးပြုတ်ပြီးသားစားမယ်စားတော့ခြင်တဲ့အခါမှာဒီအေးသွားလို့ရှိလဲနှွေးစားတယ်ပေါ့နော်ဟုတ်ကဲ့ဆရာရှင်ရင်ကောင်းမအောင်ထားမယ်ပေါ့နော်ဟုတ်ကဲ့ပါလက်တန်းကတော့ဒီစားတော့ပြင်ဆင်တဲ့လူကျွေးမွေးတဲ့လူတွေကလက်တန်းရှင်းဖို့လိုတယ်ပေါ့လက်သေးချရှိရမယ်ပေါ့နော်ဟုတ်ကဲ့ပါရှင်အိနာတန်းကတော့ဒီရင်လုံးအိနာလောက်ရမယ်ပေါ့နော်ဒါတန်းရှင်းမှုရှိဖို့လိုတယ်ပေါ့နော်ဒါအဲ့ဒါနဲ့အဓိကကာကွယ်ပါတယ်ကာဝယ်ဈေးအနေနဲ့လည်းခုနောက်ပိုင်းမှာကျွန်တော်တို့ဒီကျွန်တော်တို့ရဲ့ကလေးတွေရဲ့ဝင်းပြက်ဝင်းစောဖြစ်တာရဲ့60ရာရင်လုံးကဒီရိုတာဗိုင်းရပ်စ်လို့ခေါ်ပါတော့ရိုတာဗိုင်းရပ်စ်ဆိုတဲ့ဗိုင်းရပ်စ်တစ်မျိုးကြောင့်ဖြစ်တယ်အခုဆောင်းနှုန်းမှာဖြစ်တဲ့တော်တော်များများဒီရိုတာဗိုင်းရပ်စ်ဆောင်းဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့အဲ့ဒီရိုတာဗိုင်းရပ်စ်ကတော့ခုနောက်ပိုင်းမှာဒီကာဝယ်ဈေးတိုက်ဆေးရှိလာပြီပေါ့နော်ကျွန်တော်တို့နိုင်ငံကိုကျွန်တော်ထင်တယ်6နှစ်9နှစ်လောက်တည်းကစဝင်နေပေါ့အပြင်မှာတော့တော်တော်လေးပေးရပါတယ်တခါတိုက်လို့ရှိရင်ဥမာစပေါ်ကစားဆိုရင်အဲ9000လောက်တော့ကြာတော့ပေါ့နော်ဟုတ်ကဲ့ဆရာအဲနောက်ပိုင်းခုနောက်ပိုင်းတော့အဲ့လောက်မကြာတော့ဘူးပေါ့2000လောက်ကြာပါတယ်ဟုတ်ကဲ့တခါတိုက်လို့ရှိရင် 2000 3000ပါဝင်ရင်ကြာတယ်ဟုတ်ကဲ့အဲ့တော့ဒီဗိုင်းရပ်စ်ကာဝယ်ဈေးကိုတိုက်ထားခြင်းအဖြစ်ပေါ့ဈေးနှမျိုးရှိပါတယ် Rotarix နဲ့ Rotatec ပေါ့နော်ဟုတ်ကဲ့ဆရာ Rotatec ဆိုရင်တစ်လကြာ3ချိန်တိုက်ရတယ် Rotarix ကတော့တစ်လကြာ2ချိန်တိုက်ရပါတယ်ဟုတ်ကဲ့ဆရာအဲ့လိုတိုက်ထားခြင်းအဖြစ်လည်းဒီ Rotavirus ပဲဒါရီယာပေါ့နော်ဒီရိုတာဗိုင်းရပ်စ်ဆောင်ဖြစ်တဲ့ဝင်းပြဲဝင်းလျှောဖြစ်ပွားမှုကိုတော်တော်လေးနည်းစေတယ်ဖြစ်လို့ရှင်လဲသူကဟိုတော်တော်သက်တာတော့ပေါ့ဟုတ်ကဲ့ဆိုတော့ဟိုလုံးဝကာဝယ်တော်တော်မဟုတ်ဘူးဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဒါပေမဲ့ဒီဥစ္စာကြောင့်ဒီကာဝယ်ဈေးကြောင့်လဲဒီကလေးတွေရဲ့ဖြစ်ပွားမှုရောတည်ဆုံးမှုရောအများကြီးရောပါတယ်ဒါကြောင့်လဲကျွန်တော်တို့ကဒီဟာကိုလာမဲ့2020 February လမှာပေါ့နော်ဟုတ်ကဲ့ဆရာတို့ရဲ့မြို့သားကာဝယ်ဈေးထိုးစီမံချက်မှာထည့်သွင်းတော့မှာပါအဲ့ဒီကကြာလို့ရှင်တော့အားလုံးကဒီဟိုရင်းပေါ့အခမဲ့ရရှိမှာဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ထပ်ရေးကြီးတဲ့ကုသယောဂတစ်ခုဆိုတော့ TV ပေါ့နော်ဟုတ်ကဲ့ပါ TV ကတော့ကမ္ဘာနိုင်ငံတော်တော်များများမှလူပေါင်းလူတိုင်းဒီပါကျွန်တော်တို့လူနိုင်ငံဆိုတော့လူတိုင်းဒီပါတစ်ချိန်မဟုတ်တစ်ချိန်ကုသနိုင်ရတယ်ပေါ့နော်ကုသခံရတယ်ဒါပေမဲ့ကုသခံရတိုင်းလဲဆေးပေးကြမလို့ပေါ့ဟုတ်ကဲ့ရှင် TV disease လို့ခေါ်တယ် TV ရဲ့လက္ခဏာတွေပြတဲ့ကလေးတွေမှာကျွန်တော်တို့ဆေးပေးတာပေါ့ဒါကိုကာဝယ်ဖို့ကတော့ဒီကျွန်တော်တို့ဖြစ်နေတဲ့နော်မိဘတွေရဲ့ယူဆမှတစ်ခုရှိတယ်ပေါ့နော်ဟုတ်ကဲ့ကလေးတယောက်တီးပြီးဖြစ်တယ်နောက်ကလေးကိုကူမလားဆိုတဲ့ဟာဖြစ်ဟုတ်ကဲ့ဆရာအဲ့ဒါမှန်တော့မှားပါတယ်ကလေးမှာဖြစ်တဲ့တီးပြီးရတော့ဒီယောဂကိုကတလေထဲမှာကလေးကတလေလည်းမထုတ်တတ်ဘူးဟုတ်ကဲ့နောက်ကလေးမှာဖြစ်တဲ့တီးပြီးယောဂကလည်း possibility ဆိုတာတလေထွက်တာနည်းတယ်ပေါ့နော်ဟုတ်ကဲ့ဆရာပိုးမထွက်ဘူးပေါ့အဲ့ဒါကြောင့်မလို့တယောက်တည်းတောင်ကူနိုင်မှာကူနိုင်ဟုတ်ကဲ့ကလေးကဘယ်ကကူလဲဆိုလို့ရှိရင်ယောဂရှိတဲ့လူကြီးစီကကူတာလူကြီးမှာယောဂလည်းရှိတယ်တလေထဲမှာလည်းပိုးပါတယ်ဆိုတော့ကူးဆက်မှုပြန်လွယ်တာပေါ့နော်ဟုတ်ကဲ့ရှင်ဘာတစ်ခါလေကျွန်တော်တို့မေးကြည့်တဲ့အခါကျရင်တို့ကအိမ်မှာတီဗီဖြစ်တယ်လို့မရှိဘူးပေါ့ဟုတ်ကဲ့ဒါမဲ့တေးချတကယ်မေးကြည့်ရင်သူ့အိမ်ကဈေးဆိုင်ဖွင့်တယ်ဟုတ်ကဲ့နော်ကိုလူကလာလိုက်ကလေးကိုခြိဝါလိုက်ဒီလူကလာလိုက်ကလေးကိုနမ်းဝါလိုက်ပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒါမျိုးတွေရှိပေါ့အဲ့ခါမှလည်းအလွယ်တကူကူးဆက်သွားနိုင်တာပေါ့နော်ဒီလိုအချက်လက်လေးတွေကျွန်တော်တို့မေးရပါတယ်ဒီဟာအဲ့တော့ကာဝယ်ဖို့ကခုနပြောတဲ့ယောဂရှိတဲ့လူတွေကတိချာကုသမှုခံရမယ်တော့နှကောင်းစီသုံးရမယ်တော့ဒါနဲ့ကလေးတွေကိုမထိတွေ့အောင်ထားရမယ်ပေါ့နော်ဒါတွေပေါ့တစ်ဖက်ကလည်းကာဝယ်မှုကဘာလို့လို့ရလဲဆိုကျွန်တော်တို့ BCG ကာဝယ်ဆေးထိုးလို့ရပါတယ်ဟုတ်ကဲ့အခုကျွန်တော်နိုင်ငံဒီမှာတော့လူတိုင်းကိုထိုးပေးနေတယ်ပြင်ပမှာမရပါဘူး
เนาะ BCG อ่ะခုချိန်ကြီးတော့ပုဂ္ဂိကစေခမှာမရဘူးโอเคရှင်ဒီအစိုးရဒီမှာပဲထိုးလို့ရတယ်โอเคပါ intradermal လို့ခေါ်တဲ့ဒီအရေပြားအောက်ကိုထိုးသွင်းရပါတယ်အရေပြားကိုထိုးချက်ပြီးတော့သွင်းရတော့เนาะတော်တော်လေးထိုးဖို့လို့နေသတိထားပြီးတော့ထိုးရပါတယ်ဆရာမတွေဟုတ်ပါဆရာအဲ့တော့အဲ့ကထိုးပေးထားလို့ရှင်တော့သူကလည်းတာမန်ဖြစ်တဲ့တီဗီတော့အများကြီးမကာဝင်နိုင်ဘူးဟုတ်ကဲ့သူရဲ့ကာဝင်မှုက50ရာခိုင်နှုန်း60ရာခိုင်နှုန်းပေါ့အဲ့လိုပဲရှိဟုတ်ကဲ့ပါဆရာဒါပေမဲ့ तू ကဘာကောင်းလဲဆိုလို့ရှင်တော့ဒီပြင်းထန်တဲ့တီဗီပေါ့ဟုတ်ကဲ့ဒီငှက်ပြဒီမီလီယာရီတီဗီလို့ခေါ်တဲ့တစ်ကိုယ်လုံးပြတဲ့တီဗီတီဗီအုံအောင်မေးရအောင်ပေါ့နော်အဲ့ဒါတွေကိုအကာအကွယ်ပေးပါအဲ့တော့ဒီဥစ္စာလည်းမပြတ်မကွက်ထိုးထားဖို့ကောင်းတယ်ပေါ့နော်ဒီမွေးကာသမှာမထိုးပြရင်တတ်နိုင်သလောက်ဒုတိယကျွန်တော်တို့များသောဖြင့်ပင်မထိုးပြီးလဲဆိုပထမဆုံးချိန်ကလေးကာဝယ်ဆေးလာထိုးတယ်နှစ်လမှာကျွန်တော်ထိုးပေးပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီကာဝယ်ဆေးထိုးထားရဖြစ်လဲဒါကာဝယ်နိုင်တယ်ပေါ့ဟုတ်ကဲ့ပါရှာနဲ့တခြားယောဂတွေဆိုတော့ဟိုမှာတိုက်ဖိုက်လဲကျွန်တော်တို့အတော်အသင့်ဖြစ်နေတော့မယ်ကျွန်တော်တို့ဒီဒါကြောင့်ကျွန်တော်တို့မှဒီဒုက္ခပိနေစေပူရောင်ငံပြယောဂဆိုပြီးတော့ဆောင်းပါးတစ်ပုတ်ရေးပါသေးတယ်ဒါလဲအစာနဲ့ရေကနေကူးဆက်တာပေါ့နော်ဒီဥစားဆိုလို့ချင်းလဲကျွန်တော်တို့ကဒီအစာခုနပြောတဲ့တန့်လေးတန့်နဲ့ကာကွယ်နိုင်တယ်။နောက်တစ်ခုကတိုက်ဖိုက်ကာကွယ်ဆေးဆိုလဲနှစ်နှစ်ထက်ကလေးမှာထိုးထားပြနေမှာ။အမျိုးသားကာကွယ်ဆေးတို့စီမံချက်မှာတော့မပါသေးပါဘူး။ဟုတ်ကဲ့ရှင်။နောက်ကျွန်တော်နိုင်ငံမှာလည်းပြည့်များတဲ့အသေးအောင်အေးပေါ့နော်။ဟုတ်ကဲ့။အသေးအောင်ဆေးဆိုလို့ချင်းလဲဒီတစ်နှစ်ကစပြီးတော့ကာကွယ်ဆေးထိုးလို့ရပါတယ်။ဟုတ်ကဲ့။အခြားကာကွယ်လို့ရတယ်ကိုကုဆက်ယောဂတွေကတော့အများကြီးပေါ့။ဟုတ်ကဲ့ရှင်။ဥမာရေကြောက်ဆိုလဲကုတလောဖြစ်ပွားနေတာရှိတယ်။ရေကြောက်ကာကွယ်ဆေးထိုးလို့ရတယ်။တနေ့နောက်ပိုင်းဆိုထိုးလို့ရတယ်ဒါပြင်ပမှာပဲရှိသေးတယ်ပေါ့နော်ဟုတ်ကဲ့ပါဆရာအဲလူတွေစိတ်ဝင်စားကြတော့တော့ဒီ type ဟိုရင်းပေါ့သွေးလွန်တုပ်ကွေးပေါ့ဟုတ်ကဲ့ပါဆရာသွေးလွန်တုပ်ကွေးဖြစ်မှာတော့လူတွေကကြောက်ပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းဟိုပြင်းပြင်းထန်ထန်သွေးလွန်တုပ်ကွေးဖြစ်မဲ့လူနာရှိရင်ကြောက်တယ်ဟုတ်ကဲ့ကိုယ်တိုင်လည်းစိုးရိမ်နေရတဲ့တစ်ချိန်လုံးသွေးလွန်တုပ်ကွေးကတော့ခုချိန်မှာတော့ကျွန်တော်တို့ကဒီချိန်ပိုးလောက်လန့်နေနေပေါ့နော်ဒါအားလုံးသိကြပါဘုံတုံခတ်စစ်တွေပေါ့နော်ဒါတွေလောက်ပါကာဝယ်ဈေးနေတော့ခုလောလောဆယ်မှာတိတ်အားကိုရတဲ့ကာဝယ်ဈေးမရှိသေးဘူး။ဟုတ်ကဲ့ရှင်။သူက9နှစ်အထက်မှာမှထိုးလို့ရတယ်။9နှစ်က45နှစ်မှာထိုးလို့ရတယ်ပေါ့နော်။အဲဒီကာဝယ်ဈေးကနောက်တစ်ခုကသွေးလွန်တုပ်ကွေးတစ်ချိန်ဖြစ်ဖို့ပြမယ်။အနည်းဆုံးတစ်ချိန်ဖြစ်ဖို့ကြောင်းသွေးစစ်ပြီးမှထိုးလို့ရတယ်။ဟုတ်ကဲ့။လောလောဆယ်လည်းကျွန်တော်နိုင်ငံမှာလည်းမရသေးဘူး။80နှစ်ချင်းနိုင်ငံမှာရတယ်။ဟုတ်ကဲ့။သို့တော့3ငါးသွားထိုးရမယ်ဆိုတော့ကုန်ကြေးစိတ်ကလည်းတော်တော်များပါတယ်။ဟုတ်ကဲ့ပါရှင်။နောက်ပိုင်းတော့ကျွန်တော်တို့ကလည်းဒီဗမာပြည်ကိုသွန်းလာမဲ့လူရှိရင်တော့ကျွန်တော်လက်တာထိုးပင်းဖို့အစီအစဉ်ရှိတယ်ပေါ့နော်ပြင်ပပုတ်ကလေးကမှာပေါ့ဒီမြို့သားကဝယ်စီတို့စီမံချက်မှာတော့ပါဖို့အစီအစဉ်မရှိသေးပါဟုတ်ကဲ့ပါရှင်သွေးလွန်တကွေးကကြတော့ချင်းမကိုက်ဖို့တတိယဟုတ်ကဲ့ချင်းမကိုက်ဖို့ပါဟုတ်ကဲ့ပါရှင်ချင်းမကိုက်ဖို့ဆိုတဲ့နေရာမှာလဲချင်းဝနေနေဖို့အဓိကမဟုတ်ဘူးလူတွေအများစုကထင်တာချင်းဖြစ်တယ်သွေးလွန်တကွေးဖြစ်ရင်ချင်းသေးဖြားရမယ်ပေါ့နော်ဟုတ်ကဲ့ရှင်ဒါပေမဲ့ချင်းကတော့ကိုမနေနေလဲသူကတေးသွားမှာပဲเนาะဒါဆိုတပတ်15ရက်တည်းပို့တော့မရှင်းပါဟုတ်ကဲ့ချင်းမဖြစ်ပေါက်ဖွားမဲ့နာမည်ပိုးလောက်လာနေနေရေးပေါ့ဟုတ်ကဲ့ဘုံသွန်ခတ်ဆက်လောင်းထောင်လဲဖွင့်မြုပ်ရှင်းမှုတ်ပေါ့เนาะတရားပို့ပြီးတော့ရေးကြည့်ပါဟုတ်ကဲ့ပါရှင်ယေရှုတင်ပါတယ်ဆရာကြီးရှင်ဒီမိကတ္တနာရရမှာပေါ့เนาะဒီမှန်ကန်တဲ့အသိပညာရှိဖို့ဒီအင်မတန်ရေးကြည့်ပါဟုတ်ကဲ့ဆရာကျွန်တော်နိုင်ငံမှာတော့ကန်ကောင်းထောက်မှသွားပဲเนาะဒီ vaccine hesitancy ဆိုတဲ့ကာကွယ်ရေးတွန်းဆုတ်မှုပေါ့เนาะဒါဒီဘလောက်အရေးကြီးလာလဲဆိုရင်နိုင်ငံတကာမှာဆိုရင်ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့ဒီလူလူရဲ့ကျန်းမာရေးကိုထိန်းချုပ်နေသောအန္တရာယ်ဆယ်ကုထဲမှာတစ်ခုပါနေတယ်ပေါ့နော်အဲ့ဒါဒီကာဝယ်သေးထိုးဖို့တွန်းဆုတ်တာကတော်တော်များများနိုင်ငံတွေမှာရှိနေတယ်ကံကောင်းထောက်မှသွားပဲကျွန်တော်တို့နိုင်ငံတွေမှာတော့သိမ့်မရှိသေးပါဟုတ်ကဲ့ပါဆရာဒါမဲ့လဲဟိုလူပြောသူပြောနဲ့ကာဝယ်သေးထိုးရင်ဘာဖြစ်မဲညာဖြစ်မဲနဲ့ထိုးရမှာကြောက်တဲ့လူတွေရှိတော့ရှိပါဟုတ်ကဲ့ရှင်ကျွန်တော်တို့ရင်တော့လုတ်ခဲ့တဲ့သုတေသနာအရဆိုရင်တော့ကျွန်တော်တို့နိုင်ငံမှာတော့အဲ့ခုချိန်ထိရတော့သူကတရားကြောက်လို့မဟုတ်ကာဝယ်သေးတွေလကားရတယ်ဆိုတာလည်းသိတယ်ထိရောက်တာလည်းရှိတယ်ဒါပေမဲ့တစ်ခါကြဘာပြဿနာရှိလဲဆိုတော့ accessibility ပေါ့နော်ဆိုလိုတာရောက်ရှိနိုင်မှုပေါ့ဥမာနေရီမှာဆိုလို့ရှိရင်မာသူကဒီရွာလို့သာပြောတော့ရွာနဲ့3-4မိုင်ဝေးတဲ့လေကွင်းထဲမှာလှုပ်လှုပ်နေတယ်ဟုတ်ကဲ့ဆရာမလာတဲ့အချိန်မှာသူကလေခွန်းတွေကပြန်မလာနိုင်ဘူးပေါ့နော်အဲ့လိုမျိုးတွေကြောင့်မထိုးပြစ်တာများပါအဲ့တော့ကာကွယ်သေးကိုကြောက်ရွံ့တာလေခုနောက်ပိုင်းကတော့ရှိလာတော့ပေါ့နော်ကျွန်တော်တို့ရဲ့လူဦးရေရဲ့25ရာခိုင်နှုန်းက Facebook ကိုသုံးနေတယ်တော်လေးကိုအားသစ်စရာကောင်းတဲ့ကမ္ဘာမှာ Facebook အသုံးဆုံးနိုင်ငံများဖြစ်နေမယ်ဟုတ် 25% လာသုံးမှာအဲ့တော့အဲ့တည်းမှာလဲတခါလေကြကျွန်တော်တို့ကကောင်းတဲ့ချက်ကိုလဲ Facebook ကနေပြန်ပြီးလို့ရဟုတ်ကဲ့အဲကျွန်တော်တို့ရဲ့တိုးချဲ့ကာကွယ်ဆေးထိုးလုပ်ငန်းရဲ့ official Facebook page ရှိပါတယ်ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ပညာပေးချင်တာတွေကို Facebook page ချတယ်ဖြန့်တယ်ပေါ့အဲ့လိုပဲဒီတစ်ခုဖြစ်ပြီးဆိုတော့လည်းကာကွယ်ဆေးကဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့အားလည်း Facebook ထဲမှာပေါ်လာတယ်အဲ့တော့ကျွန်တော်တို့က
ဟိုပွင့်လင်းမှုများလာတာနဲ့မြတ်ဟိုအနောက်ချက်ပေးတာတွေရှိလာတယ်တစ်ဖက်ကလည်းကျွန်တော်တို့ကကောင်းတဲ့ကောင်းဖြန့်ပေးရတာရှိတာပေါ့နော်အဲ့တော့ဒီပက်စင်ရစိတ်တက်စီရှိလို့ရှင်တော့သူတို့အသေးချာရှင်းပြပေးဖို့လိုပါတယ်ပေါ့နော်အဓိကတော့ကျွန်တော်တို့နိုင်ငံမှာဒီမထိုးပြစ်တာကတော့ဘာဖြစ်လဲဆိုလို့ရှင် hard to reach area လို့ခေါ်တာပေါ့ဒီကာဝယ်သေးအတွက်သွားလာမှုခက်ခဲတဲ့နေရာပေါ့ဥမာနာဂလူဒေတာမျိုးဆိုလို့ရှင်ဝက်သက်တွေဖြစ်တယ်ဘာလို့ဆိုအဲ့နေရာကိုသွားဖို့အတွက်ဆီယမတ်တယောက်ကအသွားပြန် cycle စီးသွားလို့ရှင်တသိန်းကျတယ်ပေါ့နော် cycle carry နဲ့သွားအဲ့ဒါမျိုးတွေပေါ့အဲ့လိုပဲဒါမဲ့အဲ့ဒါကတစ်မျိုးပေါ့နောက်တစ်မျိုးကတော့ဗာလဲဆိုလို့ရှင် socially hard to reach ပေါ့နော်ဆိုလိုတာကျွန်တော်တို့ရန်ကုန်မြို့ထဲမှာပဲနေတယ်ဒါမဲ့ကျူးကျော်ရက်ွက်တို့လို့ပေါ့သူတို့ကဒီဆီယမတ်ရဲ့စီးရင်ထဲမှာမပါဘူးပေးမှာသွားထိုးရမှာလည်းမသိဘူးပေါ့နော်အဲ့လိုဟာလေးတွေရှိပါတယ်ခုနပိုင်းဟိုကြီးမားလာတဲ့ပြဿနာတော့စစ်ပွဲတွေပေါ့နော်စစ်ပွဲတွေဖြစ်တာပေါ့အဲ့တော့ဟို MMA နဲ့ MMR ပေါ့နော်ဒီဝက်သက်ပချက်ရောင်ကြိုက်တိုးနဲ့ autism ဖြစ်တယ်ဆိုရဲဟာကလွန်ခဲ့တဲ့1နှစ်20လောက်ပေါ့လေ15နှစ်20လောက်မှာဖြစ်ခဲ့တယ်အမေရိကန်မှာဒီအင်္ဂလန်ဘက်မှာပေါ့ဒီစာတန်းတစ်ခုထွက်တယ်အဲ့ဒါကြောင့်မလို့ MMA နဲ့ MMR နဲ့ autism ဖြစ်တယ်ဆိုတော့လူတွေကတော်တော်ကြီးကိုကြောက်သွားပါတယ်။ဒါပေမဲ့အဲ့ဒီစာတန်းကတကယ်တော့ပြန်လေးလာတဲ့ခါကျတော့သူကလုံလောက်တဲ့သူတေသနာမလုပ်ထားဘူး။လူ၁၂ယောက်တည်းနဲ့လုပ်ထားတယ်။အဲ့တော့အဲ့ဒီစာတန်းကိုလည်းတကယ်တော့ပြန်ပြီးတော့ရုပ်သိမ်းပြီးပြီ။ဟုတ်ကဲ့။တော့ဖော်ပြပြီးတဲ့ဆေးပညာရှင်တွေကလည်းဖြုတ်သိမ်းပြီးပြီ။အဲ့ဒီစာတန်းရေးတဲ့ဆရာဝန်ကလည်းလိုင်စင်သိမ်းခံရတယ်။ဟုတ်ကဲ့ခုဆိုင်ဆေးပညာလိုင်စင်မရဘူး။အဲ့နောက်မှာဒီလုပ်ထားတဲ့ဒီ CDC တို့နိုင်ငံတကာတို့ကလှုပ်ထားတယ်ထောင်းနဲ့တောင်းနဲ့ချီတဲ့သူတေသနာတွေမှာလည်းဒီစာတန်းကမဟုတ်ဘူးဆိုတာဒီဒီယူဆချက်ကမမှန်ဘူးဆိုတာပြပြီးသားဖြစ်ပါဟုတ်ကဲ့ပါဆရာကြီးဒါမဲ့ဒီဟာရဲ့အာဏိသင်ကအများကြီးရှိသွားတယ်ဟုတ်ကဲ့ဘယ်လိုရှိသွားလဲဆိုလို့ရှိရင်ဒီအမေရိကတို့ဒီ USA UK တို့လိုမျိုးနေရာနိုင်ငံတွေမှာကဟိုတော်တော်များများဒီဟာကိုဖတ်ပြီးတော့သိသွားပြီးတော့မထိုးကြောက်တကယ်ထင်သွားအဲ့တော့တကယ်အဲ့တော့မထိုးကြတဲ့ခါကျတော့သူတို့စီမှာအခုချိန်မှာဒီဝက်သက်တို့ကတော့ပြန်ဖြစ်လာပါဟုတ်ကဲ့ရင်းနှီးပါပြောက်ပြီးသားလို့ကြေညာထားတဲ့ဒီအမေရိကန်ဒေတာပေါ့နော်အမေရိကတိုက်ဒေတာမှာတော့မှဝက်သက်ပြန်လဲဖြစ်ပေါင်းမှုရှိတယ်ဟုတ်ကဲ့ဒီပြီးခဲ့တဲ့တစ်နှစ်အတွင်းမှာဟို3,000-4,000လောက်ဒီတစ်ကွာလုံးမှာဝက်သက်ကြောင့်တည်ဆုံမှုဖြစ်တယ်ဟုတ်ကဲ့ဒါကတော့ဝက်သက်ဒီအလွယ်တကူကာကွယ်လို့ရတဲ့ယောဂဖြစ်တယ်ဟုတ်ကဲ့အဲ့တော့ဆိုလိုတာခုနပြောတဲ့ vaccine hesitancy လို့ခေါ်တာပေါ့ကာကွယ်သေးတွန်းဆုံမှုလေတစ်ချိန်ဖြစ်သွားလိုက်တာနဲ့လူတွေရဲ့တော်တော်များများတာကိုမထိုးကြတဲ့အခါကျတော့အဲ့လိုဖြစ်လာတာပေါ့နော်ဟုတ်ကဲ့ပါဆရာကြီးကံအားလျော်သာပဲကျွန်တော်တို့နိုင်ငံမှာတော့တိတ်မရှိသေးပါဘူးဒါပေမဲ့ကျွန်တော်အနေနဲ့တော့အများအားဆောင်ကြည့်နေရတယ်ဒီပြဿနာကိုကြိုတင်ပြီးတော့ဟိုဘယ်လိုလုပ်ရမလဲဆိုတာတွေကိုဖြည့်ဆင်းရတာပေါ့နော်ဟုတ်ကဲ့ပါအလုံးလည်းတင်နန်းတွေပဲပေးထားတယ်ကိုကိုယ်တိုင်လည်းစာတွေပဲရေးရတာပေါ့နော်အဲ့ဒါမျိုးတွေရှိပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကြီးရှင်CFAM, caring for well-being.